ကျမပေးတဲ့အလင်းရောင်တစ်ခုကြောင့်အငါရဲ့ဘဝတစိမ့်တထေသာအလင်းရပါစေကိုယ့်ရဲ့အလင်းရောင်ကြောင့်ကသူတစ်ပါးတွေကိုပိုဝေးအောင်နေလို့သူဖြစ်ပါစေ။ပေးလိုက်တဲ့အလင်းရောင်ကြောင့်သူတို့ဘဝမှာကောင်းမွန်တဲ့အမတ်တရားနဲ့အမတ်တရားဘဝနဲ့နားချပါစေ။ကျမတို့ဒီအလင်းပေးတဲ့သူတွေသူများတွေဒီချက်ပို့ပြီးတော့မှလေးလက်တောက်ပတဲ့သူတွေပဲဖြစ်ပါစေ။ကိုယ့်ရဲ့ရှေ့မှာရှိတဲ့အလင်းတိုင်လေးကိုကြည့်ပြီးတော့မှသစ္စာစကားတစ်ခုပြောမယ်။